ရသခင်ကြီးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်ဒုရကအစင်ကျင်ခွားယူပွဲအတွက်ရှင်ဟောခရုဝင်ခန်းကြီး25အပိုင်ငယ်73ကိုအဆွေတို့အဖို့လုံကကိုအသက်ကိုစွန့်ခြင်းမေတ္တာထက်တာဝေးမြတ်သောမေတ္တာသည်အပေသူ၌မြမရှိသခင်ရှုကဖော်ပြပါတယ်ကိုအဆွေတို့အဖို့လုံကကိုအသက်ကိုစွန့်တဲ့မေတ္တာထက်တာဝေးမြတ်တဲ့မေတ္တာကမရှိဘူးဒီနေ့ယေရှုခရစ်တော်ဘုရားကအလောကီလူသားအလုံးကိုချစ်တဲ့ဘုရားရှင်ဖြစ်ပါတယ်အပြောသက်သက်မဟုတ်ပါဘူးတဲ့နေကျွန်ုပ်တို့ကလောကတိုင်းမှာအသေးခံခြင်းအဖြစ်အသက်ဆွန့်တဲ့အထိချစ်တဲ့ဖရာရှင်ဖြစ်ပါလေ။ဒီလောကမှာတင့်ကိုလမ်းပြတဲ့သူရှိပါမယ်။တင့်ကိုသွန်သင်တဲ့သူရှိပါလိမ့်မယ်။ဒီလောကမှာကျွန်တော်တို့တမလုံးမှာထာဝရတရားဖို့အတွက်သွန်သင်ပေးခဲ့တဲ့ပုံကိုယ်လေးရှိပါလိမ့်မယ်။သို့တော့တင့်အတွက်အသေးခံတာကတော့ယေရှုခရစ်တော်ဖရာတပါးလေးပဲဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရပါတယ်။ဒါကြောင့်မို့သခင်ယေရှုရဲ့မေတ္တာကအသက်ဆွန့်နဲ့မေတ္တာဖြစ်ပါလေ။သခင်ခရစ်တော်ကိုယုံကြည်တဲ့ကျွန်တော်ဆရာကြီးယူရသန်ဒီနေ့ကတော့ကျွန်တော်ဆရာကြီးရတန်နေဖြစ်ပါတယ်။ဆရာကြီးရတန်ကမမကြီးရတန်နဲ့အတူမြန်မာနိုင်ငံကို1813ဆွန်လိုင်လ13ရက်နေ့မှာရောက်ရှိခဲ့ပါတယ်။ပင်ပန်းဆင်းရဲမှုများစွာကြော်ဖြတ်ပြီးတော့မမကြီးရတန်ဆိုရင်တင်းမောပေါ်မှာပဲခလေးမွေးတယ်အဲ့ခလေးကလည်းတည်သွားတယ်ဆိုတော့တွေ့ရပါတယ်။တဘာဝဘေးအန္တရာယ်တွေမျိုးမျိုးသောဒုက္ခဆင်းရဲခြင်းတွေသူတို့ခံစားပြီးတော့မြန်မာနိုင်ငံကိုရောက်ရှိလာတယ်။ဆရာကြီးရတန်ရောက်ရှိတဲ့မြန်မာနိုင်ငံကိုရောက်ရှိတဲ့အချိန်မှာဆရာကြီးရတန်တက်က25နဲ့မမယူတဲ့အသက်က24နှစ်ပဲရှိပါသေးတယ်။ဒုက္ခအခက်အခဲတွေကိုကြော်ဖြတ်ပြီးတော့ငယ်ရွယ်စဉ်အချိန်မှာပဲခရစ်တော်အတွက်အစီအကံခဲ့ကြပါတယ်။ဆရာကြီးတို့ကမြန်မာနိုင်ငံကိုရောက်ရှိလာပြီးတော့အသိမကြခင်မှာပဲမြန်မာဘာသာစကားကိုဖခင်သခင်ကြီးစိုးတော်ကြောင့်လှင်မြန်စွာတက်မြောက်ခဲ့ပါတယ်။ရန်ကုန်ကိုရောက်ရှိလာပြီးတော့6နှစ်အကြာမှာပဲရှင်မသက်ခရစ်ဝင်ကျမ်းကိုစတင်ပြီးတော့ဘာသာပြန်ဆိုခဲ့ပါတယ်။6နှစ်အကြာ1819ဇွန်လ29ရက်နေ့မှာတော့မြန်မာတိုင်းရင်းသားထဲမှာမောင်နှောဆိုတဲ့သူတယောက်ဦးစွာပြောင်းလဲပြီးတော့နှင်းချင်းခံယူခဲ့ပါတယ်ကျွန်တော်တို့အခုဖတ်နေတဲ့တမန်ကျမ်းစာကိုဆရာကြီးက18နှစ်တာအချိန်ယူပြီးတော့ဘာသာပြန်ဆိုခဲ့ရပါတယ်ဓမ္မသစ်ကျမ်းစာကို6နှစ်အချိန်ယူခဲ့ရတယ်ဓမ္မဟောင်းကျမ်းကိုတော့17နှစ်အချိန်ယူခဲ့ရတယ်အားလုံးစုစုပေါင်း18နှစ်ကြာအချိန်ယူပြီးမှဒီကျမ်းစာကိုဖြစ်လာပါတယ်အင်မတန်မှဆင်းရဲမှုတွေခက်ခဲမှုတွေကြားထဲမှာဘာသာပြန်ခဲ့ရပါတယ်ဒါလည်းမကသေးပါဘူးမြန်မာတရာကျမ်းတို့တမန်ကျမ်းစာချုပ်တို့အင်္ဂလိပ်မြန်မာအဖိဒံတို့လည်းဘာသာပြန်ခဲ့ပါတယ်အင်္ဂလိပ်မြန်မာပထမစစ်ပွဲမှာမသင်္ကာမှုဖြင့်ဖမ်းဆီးခြင်းခံရပါတယ်။တနည်းနဲ့6လအကျဉ်းချခံရတယ်။ကျွန်တော်တို့မြန်မာနိုင်ငံတမိုင်းမှာရန်ပူစာချုပ်အင်္ဂလိပ်မြန်မာစစ်ပြည်ငြိမ်းစာချုပ်မှာဘာသာပြန်မှုဘာသာပြန်ပေးတဲ့အတွက်ကြောင့်အချုပ်နာမှုကနေလွတ်မြောက်လာခဲ့တယ်ဆိုတာတွေ့ရတယ်။သူ့ရဲ့ဘဝအသက်တာထဲမှာအလုံးစွန့်လွတ်ခဲ့ရတယ်။သူ့ရဲ့မိသားစုတွေသူ့ရဲ့စီစဉ်ဥစ္စာတွေဒီမှာရောက်လာတဲ့ခါမှာလည်းသူ့ရဲ့သားသမီးတွေအကုန်သေပါတယ်။သူရဲ့ဇနီးလည်းသိတယ်ဆိုတာတွေ့ရတယ်။ဒါကြောင့်မို့ပင်ပန်းဆင်းရဲမှုတွေအထီးကျန်မှုတွေခံစားပြီးတော့ခရစ်တော်အတွက်အသက်ရှင်သွားခဲ့တဲ့ဖခင်သခင်ရဲ့တစ္ဆာရှိတဲ့ငယ်သားကောင်းဖြစ်ပါလေ။ဆရာကြီးကအသက်62နှစ်မှာဘုန်းတော်ဝင်စားခဲ့ပါလေ။မြန်မာနိုင်ငံကိုရောက်ရှိပြီးတော့38နှစ်ဝန်းကျင်အမှုတော်ဆောင်ပြီးတဲ့ကာလမှာသူကွယ်လွန်တဲ့အချိန်မှာသခင်ခရစ်တော်ကိုယုံကြည်တဲ့သူ9000ကျော်ရှိတယ်။အသင်းတော်ပေါင်း63ပါးရှိတယ်။သာသနာပြုဆရာဆရာမ163ဦးတူပွားများပြခဲ့ပြီဆိုတော့ကျွန်တော်တမိုင်းမှာတွေ့ရပါတယ်။ဆရာကြီးရဲ့ဒီမှတ်တမ်းလေးအောက်ဝေဘော်ရမှတ်တမ်းလေးကိုတော့ဘယ်လိုရေးထားလဲဆိုရင်တိတ်ခါရဝဆရာကြီးယူရသန်1988ခုနှစ်ဩဂတ်လ9ရက်နေ့မှာမွေးဖွားသည်။1850ခုနှစ်ဧပြီလ12ရက်နေ့မှာဘုန်းတော်ဝင်စားသည်။မော်ဒန်မြို့သည်သူဤဇာတိပင်လယ်ပြင်သည်သူဤသင်္ချိုင်းမြန်မာလူမျိုးများကိုခရစ်တော်ထံသို့ပြောင်းလဲစေခဲ့သူမြန်မာကျမ်းစာအုပ်သည်သူဤအထိမ့်မှသူ၏ဆောင်ရွက်ချက်သည်မွန်မြတ်၍အမြင့်ဆုံးသောနေရာ၌တည်ရှိနေမည်သည်လို့ဖော်ပြထားပါလေ။ဒီဆရာကြီးရဲ့မြန်မာအပိဓာန်စာအုပ်အတွင်းအဖုံးပေါ်မှာခဲတံဖြင့်ရေးသားထားတဲ့စကားလေးကတော့အင်မတန်မှနှစ်သက်စရာစကားလုံးလေးဖြစ်ပါလား။ဒုက္ခဒုက္ခဘယ်သို့တွေ့တွေ့ရှေ့သို့ဆောင်ရွက်ရမည်။မြမလွင်ပြင်ငါတို့ကျေး၍စည်းုံထိတ်၌ရေးရမည်လို့ဖော်ပြခဲ့ပါလား။ဒီနေ့မြမလွင်ပြင်မှာသခင်ဖရာရဲ့အင်ဝင်လီတဲ့စကားကိုမျိုးစေ့ကျဲပြီးတော့ကောင်းကင်နိုင်ငံမှာသခင်ယေရှုရဲ့ရင်ခွင်တော်မှာရောက်ရှိပြီးတော့ပြန်ပြီးတော့ရိတ်သိမ်းနေရပြီကောင်းကင်နိုင်ငံမှာပြန်ရိတ်ရပြီဆိုတော့ကျွန်တော်တွေ့ရပါတယ်ဆရာကြီးရတန်ပြောခဲ့တဲ့စကားကြီးထဲမှာကျွန်တော်စကားတစ်ခွန်းအားဖြင့်ကျွန်တော်ခွန်းအားပေးလို့ပါတယ်အဲ့ဒါကတော့ There is no success without sacrifice ဆိုတဲ့စကားလုံးဖြစ်ပါတယ်ဆွန့်လွတ်ဆက်ကပ်မှုမရှိဘူးဆိုရင်အောင်မြင်မှုဆိုတာလည်းမရှိနိုင်ဘူးဆိုတဲ့စကားဖြစ်ပါတယ်ကျွန်တော်တမန်ကျမ်းစာထဲမှာရှင်လုကာခရစ်ဝင်အခန်းကြီး18အပိုင်ငယ်29ကနေ30ကိုကြည့်တဲ့အခါမှာတမန်တော်
ရှင်ပေတရုကသခင်ရှုကိုမေးပါတယ်ကျွန်တော်တို့ကတဲ့ရှိသမျှကိုစွန့်ပြီးတော့သခင်နောက်ကိုလိုက်တယ်တဲ့ဘာအကျိုးရမလဲဘာအကျိုးကျေးဇူးရှိမလဲလို့မေးတဲ့ခါမှာသခင်ရှုကဘာပြန်ဖြေလဲဆိုရင်ရှင်လုကာခရစ်ဝင်ခန်းကြီး18အပိုင်းငယ်29မှာ30ကိုတော်ကငါအမှန်ဆိုသည်ကအကျင့်သူသည်ဘုရားသခင်နိုင်ငံတော်ကြောင့်အိယာမိဘညီကိုသားမယားတည်းဟုသောတပါးပါးကိုစွန့်၏ထိုသူသည်ယခုကာလ၌အဆများစွာသောအကျိုးကို၎င်းနောင်ဘဝ၌ထာဝရအသက်ကို၎င်းခံရလက်တန်ဟုမိန့်တော်မူ၏သခင်ရှုကပြောပါတယ်အကျင့်သူအားတဲ့ဘုရားသခင်နိုင်ငံတော်ကြောင့်အဒီမာဒီစကလုံးလေးအရေးကြီးပါတယ်ကိုပေါကိုစွန့်ကျင်တိုင်းစွန့်တာမဟုတ်ပါဘူးဘုရားသခင်နိုင်ငံတော်ကြောင့်ဧဝံဂေလိတရားကြောင့်ဒုက္ခဆင်းရဲခြင်းခံနေအိယာမိဘညီကိုသားမယားတခုခုကိုစွန့်လွတ်လိုက်ရတယ်အဲ့ဒီလိုစွန့်လွတ်တဲ့လူရဲ့အတ္တမှာတဲ့ယခုကာလမှာလည်းအဆများစွာသောအကျိုးကိုရမယ်နောင်ဘဝမှာလည်းထာဝရအသက်ကိုရမယ်လို့သခင်ရှုကဂတိတော်ပေးထားပါလေဒါကြောင့်မို့ကျွန်တော်ရဲ့အတ္တထဲမှာခရိယန်အတ္တဆိုတာကတပည့်တော်စစ်အတ္တဆိုတာကစွန့်လွတ်ဆက်ကပ်တဲ့အတ္တဖြစ်ပါလေမိမိကိုယ်ကိုဗဟုပြုတဲ့အတ္တကနေပြီးတော့ခရစ်တော်ကိုဗဟုပြုတဲ့အတ္တအနေနဲ့အသက်ရှင်ဖို့ဖြစ်ပါလေဒါကြောင့်မို့ခရိယန်တယောက်ရဲ့အသက်ရှင်ခြင်းတပည့်တော်စစ်တယောက်ရဲ့အသက်ရှင်ခြင်းကကိုယ့်အတွက်မဟုတ်တော့ဘူးကိုယ်တော်အတွက်ဖြစ်သွားတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်ဆရာယူရတန်ကလည်းသူ့ရဲ့အသက်ရှင်ခြင်းကသူ့အတွက်မဟုတ်တော့ဘူးသခင်ရှုအတွက်ဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရပါတယ်ဒါကြောင့်မို့ချစ်သောညီကောင်ရောက်စီတိုင်းသင်ဟာခရစ်တော်အတွက်စွန့်လွတ်အသက်ရှင်သောတပည့်တော်စေယုံကြည်သူဖြစ်မယ်ဆိုရင်ယခုဘဝမှာအဆများစွာသောအကျိုးကို၎င်းနောင်ဘဝ၌လည်းထာဝရအသက်ကို၎င်းရရှိပါလိမ့်မယ်ယေရှုခရစ်တော်ဖျားသည်ကျွန်တော်တို့အတွက်အသက်ဆုံးသည့်တိုင်အောင်ချစ်ကြောင်းလောကဝါကတိုင်းမှာတတ်သိပြခဲ့ပါတယ်သခင်ရှုဤထိုမြတ်တော်ခံစားရသောဆရာယူရတန်ကလည်းဧဝံဂေလိတရားအတွက်မိသားစုစီစဉ်ဥစ္စာကိုယ့်ရဲ့အတ္တကိုယ့်ရဲ့အလိုဆန္ဒများကိုစွန့်လွတ်ခဲ့ပါတယ်။နောက်ဆုံးသူ့ရဲ့အသက်ဆုံးသည့်အထိသခင်ဖျား၏အမှုတော်ကိုအစေခံခဲ့ပါတယ်။ကျွန်တော်တို့လည်းကိုယ့်အတွက်ကိုယ့်အတ္တကိုယ့်အလိုဆန္ဒအတွက်အသက်မရှင်ပဲဆရာယူရတန်ကဲ့သို့ခရစ်တော်အတွက်အသက်ရှင်တော်သူများဖြစ်စေဖို့အတွက်ဝင့်ကားလိုက်ရပါတယ်။အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။